Okay, TBH Labs နေကြဆိုပါတယ်ဒီနေ့ကျွန်တော်တို့ review လုပ်ပေးမှာတော့ Xiaomi ထဲမှာအခုလောဆယ်တော်တော်လေး budget ထဲမှာဝင်တဲ့ Redmi 10C ပါဆိုဒီနေ့ video ဖြစ်မြောက်ရေးကိုကူညီပေးထားတာတော့ Kyaw Mobile Mawlamyine ဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင် Kyaw Mobile Mawlamyine ကိုတစ်ချက်တွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်း Kyaw Mobile Mawlamyine ရဲ့ page ကို mention လေးခေါ်ပေးထားပါတယ်Redmi series မှာ budget အနေနဲ့ရွေးချယ်စရာကတော့အများကြီးရှိတယ်ဗျဈေးသက်သာဆုံးဈေးအနည်းဆုံးကိုမှလိုချင်တယ်ဆိုလို့ရှိရင် Redmi A series ဆိုတဲ့ကောင်ရှိတယ်ဒီ Redmi C series ဆိုတာကျတော့နည်းလေးပုံများတယ်မသိမသာလေးပေါ့နော်ဒီ Redmi 10C ရဲ့ base model က 2,440,000 ရှိတယ်ဆိုတော့ A series တွေနဲ့ specs ကလည်းကွာတယ်ပေါ့နော်ဒါပေမဲ့ specs တွေမပြောခင်အရင်ဆုံးမြင်ရမယ့် design ကနေပြီးတော့ကျွန်တော်တို့စပြောကြရအောင်ဒီ Redmi 10C က budget phone ဖြစ်နေတဲ့အတွက်သူ့ရဲ့ design ကတော့အရင်တနာအရင်ထူးထူးချွန်ချွန်ဖြစ်နေတာမျိုးမရှိဘူးဒါပေမဲ့ဖုန်းကဘယ်လိုပြောမလဲရိုးကြီးတော့လည်းဖြစ်မနေဘူးပေါ့နော်နောက်ကျောဘက်မှာဆိုလို့ရှိရင်သူတို့က back cover ကို texture လေးတွေထည့်ပေးထားတာမျိုးတို့အယောင်ကလည်းဆူဆူပြေပြေလေးဖြစ်နေတာမျိုးတို့အဲ့လိုမျိုး material လေးတွေတုံးပေးထားတယ်ပေါ့နော်လက်ထဲမှာကန်ရတာလည်းပဲမဆိုးပါဘူးအဆင်ပြေပါတယ်အထူးသဖြင့်ဗျာဒီဖုန်းမျိုးကို cover တွေပါလေးတက်မနေပဲနဲ့ဒီတိုင်းကန်တာပိုတောင်ကောင်းတယ်ဟောဘာလို့လဲဆိုတော့သူက plastic body ဗျာသူပြုတ်ကြရင်တော့မှကွဲဖို့မရှိဘူးလေအကျန်းခံတဲ့ရဲ့လို့တော့မဟုတ်ဘူးဆိုပေမဲ့တခြားဖုန်းတွေနဲ့ရှင်လို့ရှိရင်သူကနူးရွရွလေးကင်နေစရာမလိုဘူးလို့ကျွန်တော်တို့ကပြောချင်တာနောက်ကျောဘက်မှာကင်မရာဘက်တော့ပါတယ်ဒါပေမဲ့အထူးကြီးတော့မဟုတ်ဘူး fingerprint scanner ကိုလည်းအဲ့ဒီကင်မရာဘက်ထဲမှာပဲမသိမသာလေးဖြောက်ပြီးတော့ထည့်ပေးထားတယ်နည်းနည်းတော့စားတယ် fingerprint scanner ကိုအဲ့ဒီကင်မရာဘက်ထဲထည့်ထားတဲ့ကိစ္စကလေသုံးနေကြသွားရင်တော့ကိစ္စမရှိဘူးပေါ့နော်သုံးနေမကြအခုမှစသုံးတာဆိုလို့ရှိရင်အဲ့ဒါကိုနှိမ့်ရင်းနဲ့ကင်မရာ lens ကိုလက်ကြီးနဲ့တွားပြီးတော့ပုတ်မိသိမလားကင်မရာအစိုးရတွေကမသိမကောင်းပါဘူးဆိုတော့မှုံကြီးဖြစ်သွားမှာပေါ့နော်ဆိုတော့ဖုန်းကိုကြည့်လိုက်လို့ရှိရင်အမြင်ကတော့တော်တော်ရှင်းပါတယ်build quality က plastic build ဆိုပေမဲ့တောင်းတင်းလေးရှိတယ်ခိုင်မာလေးရှိတယ်ပေါ့နော်ဆိုတော့ design နဲ့ build quality နဲ့ကိုအနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင်တော့ budget phone ဖြစ်နေပေမဲ့ခိုထားတယ် short ထားတယ်လို့တော့မခံစားရပါဘူး okay ဆိုတော့ကျွန်တော်တို့ရှေ့ဘက်ကိုလှည့်မယ် display က 6.7 inches ကိုမှ LCD အပေါ်မှာ selfie camera အတွက် notch အသေးလေးပါမယ်ချင်းကတော့ဘယ်လိုပြောရမလဲဒီဈေးဖုန်းဝင်းချင်တွေအကုန်လုံးမှာဟိုကဒီလိုပဲထူလပစ်လေးပေါ့နော်ဆိုတော့ဘာမှတော့ပြောစရာမရှိဘူးပြောစရာရှိတာက display က 720p+ ဆိုတော့ရိုင်းကောင်းတဲ့ထဲမှာမပါဘူးဒါပေမဲ့လည်းဗျာဒီဈေးမှာနော်ဘယ်လောက်ပဲရမှာပေါ့အခုကဖုန်းဈေးတွေဟိုငွေဈေးတွေတက်နေလို့ဒါအဲ့လောက်ဖြစ်နေတာလေအရင်တုန်းကလွန်ခဲ့တဲ့2နှစ်လောက်တုန်းကဆိုဒီကောင်က2သိန်းအောက်မှာရှိမှာဟုတ်3သိန်းကျော်မှာပဲရှိမှာဘာပဲပြောဗျာ display size က resolution နဲ့စားလိုက်လို့ရှိရင်နည်းတယ်ဒါပေမဲ့ budget phone ဖြစ်နေတာကြောင့်ပဲဒီ display ကိုအခုလိုမျိုး weight shot လိုက်ရတာလို့မြင်တယ်ပေါ့နော်ဆိုတော့ display ကဒီ daily use မှာတော့အသားကျသွားလို့ရှိရင်အရင်ကြီးမသိတာတဲ့အနေထားမှာမရှိတော့ဒါမဆိုးလို့ပဲပြောရမှာပေါ့ဒါစုပ်တဲ့ထဲမှာတော့မပါဘူးဒါပေမဲ့သုံးစားမရတဲ့ဒီမဝယ်သင့်တဲ့ level မှာတော့မဟုတ်အယောင်လေးတွေကလည်းအဲ့လိုပဲနည်းနည်းလေး weight shot ထားရတယ်ဆိုတော့ဆိုးပြေလေးတွေတော့မဖြစ်နေဘူးပေါ့နော် YouTube ကြည့်တာတို့Facebook က video ကြည့်တာလောက်ပြင်းပြင်းကြည့်တာလောက်ကတော့ကိစ္စမရှိဘူးဒါပေမဲ့ Netflix တို့ပါတော့ပေါ့နော်အဲ့လိုမျိုးကြည့်မယ်ဆိုလို့ရှိရင်တော့ဒီဖုန်းလိုမျိုးကထည့်ပြီးတော့မစင်စားတာပိုကောင်းတယ်Okay ဆိုတော့ display နဲ့ပတ်သက်ရင်ကတော့ဒီလောက်ပဲရှိတယ်speaker ကဖုန်းရဲ့အောက်ဖက်ထဲမှာတစ်လုံးပဲပါတယ်အတန်ထွက်ကတော့ဒီလိုမျိုးဖုန်းအနေနဲ့ကတော့ပုံမှန်ပါပဲ Okay ဆိုတော့ camera တွေကိုဆက်ကြည့်မယ်ပေါ့နော်သူ့ရဲ့ camera bump က season လောက်ရှိတယ်ဆိုပေမဲ့ camera ကတော့တကယ်တမ်းနှလုံးပဲပါတယ်50 megapixel main camera ရဲ့2 megapixel depth sensor ပဲပါတယ် ultra wide တို့ tele တို့ဘာမှထဲမစင်စားနဲ့ပေါ့နော် range ကတစ်ခုပဲရမယ်ပေါ့ဆိုတော့ဒါကတော့ sample photo တွေပါကျွန်တော်တို့သေချာစမ်းကြည့်ထားသလောက်ဆိုလို့ရှိရင်တော့ဒီ camera မျိုးကသုံးလို့ဖြစ်ရုံမျိုးအနေထားမျိုးကလွဲလို့ရှိရင်ဘာမှချီကျူးစရာတိတ်မရှိဘူးအပြင်မှာအရန်လင်းနေလေတခါတလေ white balance မညီတာမျိုးပါမျိုးကဖြစ်တတ်တယ်ဒါပေမဲ့ကောင်းတာကိုရှာကြံပြောရမယ်ဆိုလို့ရှိရင်50 megapixel camera ဖြစ်တဲ့အတွက်ဒီတေးကတော့သူကကျန်တဲ့လောက်ကျန်တယ်လို့ပြောရမယ် portrait photo တွေကတော့အဖြစ်ပဲဗျာအများကြီးမမြုံနေနေတာပိုကောင်းတယ်ပါတယ်ဆိုရုံထည့်ပေးထားတာမျိုးဖြစ်နေတာပေါ့နော် okay ထားပါတော့ဒီဖုန်းမှာ camera ကလည်းသူ့ရဲ့ဦးစားပေး feature လည်းမဟုတ်ဘူးလေသူ့ရဲ့ဦးစားပေးတဲ့အချက်အရေးကြီးဆုံးတစ်ချက်က SoCဒီ Redmi 10C ကလောလောဆယ်ကျွန်တော်တို့ဈေးကွက်ထဲမှာမြင်ဘူးသမျှ Snapdragon 680သုံးထားတဲ့ထဲမှာဈေးသက်သာဆုံးပဲဆိုတော့ Snapdragon 680နဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည့်စုံလေးရှင်းပြထားတဲ့ SoC review video လေးရှိတယ်အဲ့ဒါကိုကျွန်တော်တို့ comment ထဲမှာလာရေးပေးထားမယ်ပေါ့နော်အနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင် Snapdragon 680က power efficient ဖြစ်တယ် performance ကလည်းအသင့်တင်ရှိတယ် game ဆော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ PUBG မှာ medium setting နဲ့ 24fps ဝင်ကျင်ရမယ် smooth high setting နဲ့ဆော့မယ်ဆိုလို့ရှိရင်တော့ 30fps ရမယ်ပေါ့နော်ဒါပေမဲ့ထုံးစံတိုင်းပဲ heavy game မှာတယောက်ဆိုလို့ရှိရင်တော့ဒီဖုန်းကိုထည့်ပြီးတော့စဉ်းစားပြစ်မှာမဟုတ်တာတော့သိကြတယ်ပေါ့လောက်ပဲဆော့မယ်ဆိုလို့ရှိရင်တော့ Redmi 10C ကအလုပ်ဖြစ်တယ်ပုံမှန်
နော်ဟိုရှောက်ဖို့ဒီရှောက်ဖို့ဟိုကရှောက်သုံးဒီကရှောက်သုံးပေါ့နော် game ဆိုတာမဟုတ်တဲ့တခြားသော text တွေမှာတော့ Snapdragon 680ရဲ့ CPU performance ကတော်တော်လေးကောင်းတယ်သူ့ဈေးမှာပေါ့ပြီးတော့နောက်တစ်ချက်ကောင်းတာတစ်ချက်က battery က 9000 mAh ဖြစ်တဲ့အတွက်မီးပြတ်နေလေအရင်ချွတ်တာကြမလို့တော့ဘူး Snapdragon 680ကလည်း efficient ဖြစ်တဲ့ chip ဖြစ်တဲ့အတွက်အဆင်ပြေတယ်ဒါပေမဲ့အားသွင်းလို့ရှိရင်တော့နည်းနည်းနှေးတယ်ပြတော့18 watt ဆိုတော့အားအပြည့်သွင်းမှုကိုသူက2နာရီနီးပါးလောက်ကြာတယ်ဆိုတော့ဒါကသူ့ရဲ့အားနည်းချက်တွေကတစ်ခုပေါ့နော်ဒီဖုန်းကိုအစားအလည်ဆုံးသုံးပြလိုက်တဲ့အချိန်မှာခံစားရလိုက်တဲ့ခံစားချက်လေးတချို့ရှိတယ်အနည်းချုပ်ပြီးတော့ပြောရရင်ဒီဖုန်းကဘယ်လိုလူတွေဝယ်သင့်လဲဘယ်လိုလူတွေရှောင်သင့်လဲအဲ့ဒါလေးချက်ပြပြမယ်ပေါ့နော်ပထမဆုံးချက်ကတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့ကောင်းတဲ့အချက်လေးတွေ display ဟာ resolution တိတ်အရင်မကောင်းဘူးဆိုပေမဲ့ size ကြီးတာတော်တော်များများအတွက်ကောင်းတဲ့အချက်ဖြစ်လိမ့်မယ်သုံးမိထားတဲ့ SoC ကလည်းကောင်းတဲ့အတွက် power efficient လည်းဖြစ်တယ် battery 9000 mAh ဖြစ်တဲ့အတွက်တာမန်သုံးမယ်ဆိုလို့ရှိရင်ကြာအသုံးခံလိမ့်မယ်ပေါ့နော် build quality နဲ့ design နဲ့မှာလည်းမဆိုးဘူးဆိုတဲ့အနေထားမှာရှိလို့ကျွန်တော်တို့ကောင်းတယ်ထည့်လိုက်တယ်မကောင်းတဲ့အချက်ကတော့ display က size ကြီးတာလွယ်လို့ရှိရင်ကျန်တဲ့နေရာတွေမှာ short ထားတာသိတာတယ်ပေါ့နော်တော်တော်လေးသိတာတယ်ပေါ့ fast charging ကလည်းအရင်မမြန်ဘူး camera ကလည်းတိတ်အသုံးမဝင်ဘူးဆိုတော့ဒီချက်တွေကိုထည့်ပြီးတော့စဉ်းစားကြည့်ပေါ့ကျွန်တော်ဒီနေ့ review လုပ်ပေးလိုက်တဲ့ Redmi 10C ကတော့ global version ပေါ့နော် China version လည်းရှိတယ်ဒီနေ့ပိုဈေးသက်သာမယ်ပေါ့ဒီဈေးဝန်းကျင်ထဲမှာ price to performance ကောင်းတာလေးလို့ရှင်တယ်ထစ်နေတာမျိုးမကြိုက်ဘူးဆိုလို့ရှိရင်ဒီ Redmi 10C ကရွေးချယ်လို့ကောင်းတဲ့ဖုန်းတစ်လုံးဖြစ်နေလိမ့်မယ်ကင်မရာလေးနည်းနည်းကောင်းကျင်တယ် fast charging လေးကောင်းကျင်တယ်ဆိုလို့ရှိရင်တော့ဒီဖုန်းကလက်ချောင်းလိုက်တာပိုကောင်းလိမ့်မယ် Okay ဆိုတော့ Redmi 10C ကိုဝယ်ဖို့စဉ်းစားနေတဲ့သူတွေဆိုလို့ရှိရင်လည်းဒီဗီဒီယိုကြည့်လိုက်ပြီးတော့ဘယ်လိုခံစားမိလဲဒါမှမဟုတ်သုံးနေတဲ့သူတွေရှိပြီဆိုလို့ရှိရင်လည်းခင်ဗျားတို့ရဲ့ experience တွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့ကြပါ